အဲ့ဒီထဲမှာလာစင်ချီပေးရတဲ့စကွေ့ရှင်လေးဝယ်ထားရဲ့ဆိုရင်စတိန်ထဲမှာမန်နေဂျ်မန့်လုပ်လို့ရပါတယ်အဲကိုကမန်နေဂျ်စကွေ့ရှင်တခုခုကိုဝယ်ထားပြီးရဲ့ဆိုရင်လည်းဒီနေ့နေ့နဲ့နောက်လာအဒရက်ထမိုဝယ်အောင်ကန်ဆယ်လုပ်လို့ရပါတယ်နောက်တစ်ခုကတော့ကိုကအပယ်ရန်နယ်ကိုထည့်ထားတဲ့သူဆိုရင်အဲကိုကအပယ်ရန်နယ်ကိုလက်ဆောင်ရတာပဲဖြစ်ဖြစ်ဝယ်ထားရတာပဲဖြစ်ဖြ
ခုမြင်ရတဲ့ဟာဆိုရင် runner go ရူမာထည့်ထားတဲ့ဟာတွေပါကိုကအပဲ music ပဲဖြစ်ဖြစ်အပဲ archive ပဲဖြစ်ဖြစ်အပဲ tv ပဲဖြစ်ဖြစ်ယူထားတဲ့ဆိုရင် andas question expire မကုန်ခင်အတိုင်းခုအမပြထားတဲ့အတိုင်း cancel question ကိုနေပေးဖို့လိုအပ်ပါတယ်အဲဘာဖြစ်လို့နေပေးဖို့လိုလဲဆိုရင်အကွာတတမတိုးတော့တဲ့အခါဒီလိုကုတ်နေနဲ့ထက်တန်းတက်တိုးပြီးမဲ့အပင်မှာ renew တစ်ခါတလေဖြစ်သွားတတ်ပါတယ် renew တိုးတာမကောင်းပါဘူးအပင်မှာအကျွေးကျန်သွားတတ်ပါတယ်အကွာအကျွေးမဆက်ဘူးဆိုရင် s2 မှာအတေထောင်းမရဖြစ်တတ်ပါတယ်ကွာအိုင်တန်းကိကက်ထဲထားရဆိုရင်လည်းအဲ့ဒီအနေမှာငွေတွေဖြစ်တာမျိုးဖြစ်တတ်ပါတယ်အဲကြောင့်မို့ကိုယ်ထားတဲ့ဟာကို expire မကုန်ခင်ခုလိုမျိုး question ကို cancel နေပေးဖို့လိုပါတယ်ဆိုရင်ကြာအားကကိုကဒီမျိုး question ကို cancel ချလိုက်မယ်ဆိုရင်ကိုရဲ့ဟာကပြုတ်သွားမယ်ဥစားဦးဆိုရင်ကြာပါကိုရဲ့ဟာကပြုတ်မသွားပါဘူးကွာ3လပြီးပါလို့ပဲဖြစ်ဖြစ်6လပြီးပါလို့ပဲဖြစ်ဖြစ်သူ့ရဲ့အနောက်ကိုတတမတူအောင်ပဲလုပ်တာပါအဲကိုရဲ့ငကိုရှိပြီးသားဟာကလုံးဝမပြုတ်သွားပါဘူးအရင်ဦးဆုံး S2 တဲ့ကိုဝင်ပေးပါ S2 တဲ့ကအပေါ်က profile နဲ့ကိုဝင်ပေးပါမယ် profile နဲ့မှာအောက်က question ဆိုတဲ့ဟာလေးကိုနှိပ်ပေးပါဒီမှာဆိုရင်ကိုက Apple Music တခုလေးကိုပဲယူထားပါ။ဒီက Apple Music ပဲဖြစ်ဖြစ်အပေါ်က Apple Arcade ထဲကိုပဲဖြစ်ဖြစ်ဝင်မှဒီအောက်က cancel subscription ဆိုတဲ့ဟာလေးကိုနှိပ်ပေးပါ။ပြီးရဆိုရင်တော့ continue ကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်တော့ကိုထားတဲ့ဟာကို cancel လိုက်ပါပြီ။အဲခုလိုရနေကူတီကိုအမရောယူကိုပြင်ရန်ပြန်နေမှာအဲဈေးနှုန်းတက်တာဆိုတော့လာဝယ်လို့ရပါတယ်။